Hello everyone. Housing in the COVID self COVID test case ko lo san chi baမယ်เนาะ Boson နဲ့တစ်စိတ် COVID-19 test ဒီထမ်းဘာတွေပါလဲဆိုတော့နှာခေါင်းတို့ပါမယ်ပြီးတော့ solution အရေးလေးပါမယ်နှာခေါင်းတို့ယူပြီးတာ ਨੇ ဒီထဲမှာ10မိနစ်လောက်ဆင်ရမယ်မွေပြီးတော့10မိနစ်လောက်နှက်ထားရမယ်เนาะဒီရေးလေးကိုဘယ်မှာထည့်မလဲ tab stack ကဒီထက်ထုတ်လိုက်ပါမယ်ဒါ Boston တစ်စိတ်ကလေးဒါဖြဲပြီးတာပေါ့နော်ဒါထည့်ပြီးတော့ဒါဆိုရင်ဘာမှမပါဘူးနော်ဒီမှာဒါဆိုရင်ဘာမှမပါသေးဘူးအရေးပါမပါသေးဘူးဒီမှာဒီထဲကိုလောင်းထည့်မယ်ခုနက solution ကိုနော်နှာခေါင်းတို့ပါနဲ့စိန်ထားတဲ့ solution ကိုဒီထဲကိုလောင်းထည့်မယ်ဒီမှာအကြောင်းနှစ်ကြောင်းပေါ်လာရင် positive ဖြစ်တယ်အကြောင်းကတစ်ကြောင်းပဲပေါ်တယ်ဆိုရင်တော့ negative ပါဒါ COVID-19 negative ပါအကြောင်းနှစ်ကြောင်းပေါ်လာရင်တော့ဒါ COVID-19 positive ဖြစ်ပါတယ်ကဲလက်တွေ့စမ်းကြည့်အောင်အဲ့ဒါလေးပြန်ထည့်ရမယ်ခဏလေးခြားအရေးတွေရှောက်ဝင်မှာဆိုတော့ဟုတ်ပြီ first step အနေနဲ့သူ့ဘက်ကလေးထုတ်လိုက်ပါပြီဘာကို set relax 1 2 3 4ရင်ကိုဗစ်ဖြစ်တာတစ်ပတ်လောက်ရှိပါပြီဆေးဥမှာဒါစမ်းသပ်ချက်ရပါတော့ဒါလေးဖွင့်လိုက်ပြီနော် solution ထဲမှာမွေးပါမယ်နေ့ချင်းတော့အခု9ရက်မြောက်မှာမနေ့ပြန်ပြင်သွားစရာရှိလို့ positive ဖြစ်လား negative ဖြစ်လားဆိုတာစမ်းကြည့်ပါမယ်ဒီလိုပဲပြီးခဲ့တဲ့21ရက်နေ့ကဒီဇင်ဘာ21ရက်နေ့ကသူစမ်းကြည့်တာတော့ positive ဖြစ်နေလို့ရင်ဗီယက်နမ်ခီးစဉ်လွတ်လိုက်ရတာပေါ့နော်ဒါ10မိနစ်ထားမှာ10မိနစ်ထားမှာဆိုတော့နိုင်လေးကြည့်မယ်အခု29မိနစ်3နိုင်29မိနစ်ဟုတ်ပြီ10မိနစ်စောင့်လိုက်မိနစ်ဆောင်ပြီးတော့ဘယ်တဲ့ထဲမလဲဆောင်ပြီးတာ ਨੇ ဒီတူဘက်ကလေးကိုဒီထဲကိုစွန့်ပစ်ဖို့ရအတွက်စင်တကြတူအခေါ်ဟောင်းလေးကိုပြန်ထည့်ပါမယ်နော်10မိနစ်ဆောင်ပါလူတွေလည်း15စက္ကန့်လို့ရတယ်စိန်ထားတယ်နော်ခဏမွေပြီးဆိုလို့ရှိရင်ဟိုးကိုဆိုတော့ဟိုးအထွေထိထိုးလို့ရတယ်ရလောက်နေတယ်ဒါပဲ swap ယူတဲ့ခါကြတော့လေပြည့်ပါပြီ10မိနစ်ပြည့်ပါပြီအဲ့အတွက်ဟုတ်ပြီဒီကောင်လေးကိုဖွင့်မယ်စင်တကြCheers ပြန်စုံမယ်ဟုတ်ပြီဒါထားမယ်ပြီးရင်ဒါလေးကိုဆွလိုက်မယ် fix ဖြစ်ပြီဆိုရင်လာမယ်ခုနကဖောက်ထားတဲ့ Boston ဒါလေးကိုဖျောက်လိုက်ပြီးတာဖြစ်တာကြီးဖောက်ထားပြီအခုမှထုံမယ်ဘာမှမရှိအဖြူထဲလေးဒီထဲကိုလော
လောင်းထည့်မယ်ဟုတ်ပြီနော်ထဲကွန်ဆက်လောက်ထဲလဲထည့်ပြလိုက်နော်30လောက်ထည့်โอเคတက်လာပြီညာဝါလာမ30ဒီကောင်ကိုညောင်းတယ်အရေးတည်တော့မပေါ်ဘူး15မိနစ်လောက်စောင့်အောင်ဟုတ်ပြီနော်ဒီလိုလောဆယ်ဆိုင်ကတော့အကုန်လုံးပြန့်သွားတယ်နော်အရေးတည်မပေါ်ဘူးအရေးတည်က15မိနစ်လောက်ပေါ်မယ်လောဆယ်အကြမ်းမြင်ပေါ့ဒီလောက်ပဲဒီမှာရထားမယ်နော်ပြီးမှ15မိနစ်နေတစ်ချက်ပြန်ရိုက်မယ် Hello result ထွက်လာပါပြီ1.0ဒီမှာဒါခုနှစ်မြောက်ပြီးမှဒါ C4 မှာတကြမ်းပဲတွေ့ပါတယ်ဒါကြောင့် negative ပါဒါပြင် COVID-19 ကနေလွတ်သွားပါပြီဒီမှာပါဒါလေးဒါ negative ဒီအပေါ်တန်း C နေရာမှာဖြစ်ပါတယ်เนาะ C နေရာမှာ negative အဲ့ဒီနေရာလေးဒါ positive ဒါ C နဲ့ T ကိုနှစ်တန်းပြင်းနေရင် positive အဲ့ဒီအောက်ဆုံးကတော့ဒါ cancel ဖြစ်ပါတယ် avoid ဆိုတာ cancel ဖြစ်ပါတယ် in avoid မဖြစ်နိုင်ဘူးလို့ပြောပါတယ်เนาะ C မှာမပေါ်ဘူးဆိုရင်လည်း C နှစ်ခုလုံးမှာမပေါ်ဘူးဆိုရင်လည်းဒါ reject ဖြစ်တယ်ပေါ့เนาะမအောင်မြင်ဘူးပေါ့စံတတ်မှုတီနေရာမှာအတန်းပေါ်ရင်လည်း reject ဖြစ်ပါတယ်เนาะစံတတ်မှုမအောင်မြင်မှုပေါ့ခွာဦးစင်းကဘာမှာပေါ်လဲ C မှာပေါ်တဲ့အတွက်တန်းနဲ့ပေါ်တဲ့အတွက် negative ပါဒါဦးစင်းရဲ့အတွေ့အကြုံလေးကိုဒါမျှဝေတာဖြစ်ပါတယ်COVID-19 ကိုဒါ test kit နဲ့စမ်းသပ်လို့ရပါတယ်ဆိုတော့ဟို21ရက်နေ့ကစမ်းတဲ့အခါ2ကြောင်းပေါ်တယ်အခု23ရက်နေ့ပြန်စမ်းတော့1ကြောင်းပဲပေါ်တယ်22ရက်နေ့ကစမ်းလိုက်တာ2ကြောင်းပေါ်လို့ positive ဖြစ်လို့ပြင်ဗီယက်နမ်ခီးစဉ်လွတ်လိုက်ရတယ်ဘာပဲဖြစ်ဖြစ်ကျန်းမာရေးဒီအဓိကဖြစ်ပါတယ်အဲကြောင့်ကျန်းမာရေးကူစိုက်ကြပါကျန်းမာရေးဟာအမှန်တမ်းရေးကြည့်တယ်ကျန်းမာမှာလော်ကီလော်ကုတ်နှစ်လီတော့အကျိုးနဲ့ပြီးပါတယ်လုံနိုင်ပါတယ်ဒါကြောင့်ခုစဉ်9ရက်တာမှာဘာခံစားရလဲဆိုတော့အခုမှကြည့်နော်ဒါလုံးဝ clear ဖြစ်သွားပြီ negative ပါဒါ C နေရာမှာတန်းတယ်နော်ဟုတ်ပြီဒါတော့ဒါဒီနေ့အောင်မြင်သွားပြီပေါ့ so today ဦးစဉ်9ရက်တာမှာဘာခံစားရတယ်လဲဆိုတော့စဖြစ်ချင်းလေချောင်းနာတယ်လေချောင်းနာမှာဒါဒုတိယကြိမ်ကိုဗစ်ဖြစ်တာပေါ့နော်ဟိုးလွန်ခဲ့တဲ့နေ့ကျော်ကိုဗစ်ဖြစ်တုန်းကလည်းနည်းနည်းလေးကွာတယ်အဲ့ဒီကောင်တော်တော်ပြင်းတယ်လေချောင်းနာတာတော်တော်ပြင်းတယ်အခုဒီချိန်တော့လေချောင်းကဖြည်းဖြည်းချင်းနာပြီးတော့ညကိုအိတ်လို့မရဘူးလွန်ခဲ့4ရက်လောက်ကလေချောင်းတအားနာပြီးတော့တိတယ်ကို infection ဝင်နေဆိုတာတိတယ်infection ဝင်နေပြီဒါယောဂပိုးဝင်နေပြီပေါ့နော်ပြင်းထန်နေပြီ UC နဲ့မရတော့ဆိုတော့စီကန်တွားတယ်စီကန်တွားတော့ဆရာဝန်နဲ့မတွေ့ဘူးရှိတဲ့အဲ့ဒီ pharmacy မှာ
ဆေးဝယ်လာတယ်လေချောင်းပြောက်တဲ့ဆေးဒါကိုဗစ်မှဘာမှမသိဘူးပေါ့နော်အဲ့ဒါလေး antibiotics ပေါ့ဒီဟို amoxicillin နေပါအဲ့ဒါလေးတွေဝယ်တယ်အဲ့တောက်တယ်အကြီးကြီးတွေပဲ amoxicillin အဲ့ဒါလေးတောက်တယ်ဒါဆရာတော့မဟုတ်ဘူးဒီ pharmacy ကညွှန်ကြားတဲ့ဟာပေါ့နော်အဲ့ဒါမနဲ့တနေ့ကိုနှလုံး3လုံးတောက်တယ်မတက်တာဒါမတက်တာမှာတော့နာရီစီးလာတယ်ချောင်းနေဆူလာတယ်လေချောင်းကပူနာလာတယ်အဲ့ဒါ1 wine ဆေးရုံကိုဆူရဆေးရုံတွားပါတယ်တွားတော့ကိုဗစ်ဖြစ်တယ်ဆေးတွေပေးခဲ့တယ်အင်တာမကောင်းပါတယ်ချောင်းဆူပြောက်ဆေးတွေစဉ်းစားကြပေးတယ်ပြီးတော့ချွဲတလိပ်ကြည်ဆေးတွေပေးတယ်ချောင်းဆူပြောက်ဆေးပေးတယ်လေချောင်းနာပြောက်ဆေးပေးတယ်ပြီးတော့ especially ဒီအဆုတ်တန့်ဆေးပါပေးတယ်ဒီလိုဖြော်ထားရတယ်တောက်စင်းစဖြစ်ဖြော်ထားတယ်အဆုတ်ကိုထိမှာဆိုလို့ကိုဗစ်ကအဆုတ်ကိုထိတတ်လို့ဒီလိုမျိုးသူတို့ဆေးတွေပေးတယ်ဒီဖြော်ရတာဒါဟိုကတော့မဟုတ်ဘူးနော်တဆိုင်မဟုတ်ဒါသူတို့အဆုတ်ကိုတိရှာအမုံနေတယ်ပေါ့နော်အဆုတ်ကိုတိရှာခုလိုဆေးတွေစနစ်ကြပါတယ်တော်လေးကောင်းတယ်ဆေးရုံမှာဆိုဆေးလက်တက်တာဆေးရုံကပြီးလဲရတာပေါ့နော်တစ်ခေါက် positive ဖြစ်တယ်ဗီယက်နမ်တွားကနေဆိုတော့21ရက်နေ့ကတွားပြန်ပြီးတော့ဆေးရုံပြန်ပြီးလိုက်တယ်ပြီးတော့လဲ positive ပဲဆေးပြန်ယူလာတယ်အခုဆက်တောက်တယ်တောက်ပြီးတော့ခု9ရက်မြောက်မှာပြန်စစ်လိုက်တယ်စစ်လိုက်တော့ခု negative စဉ်တွေ့တာပေါ့နော်ကျေးဇူးပါအားလုံးပဲဘုဒ္ဓတရားပြီးတော့ကျမ်းမာပျော်ရွှင်တဲ့ဘဝလေးပိုင်ဆိုင်ကြပါစေတတ္တဝါဟူ၍တရားတွေ့ချမ်းမြေ့တရားရှိပါစေ